2025အထွေထွေရွေးကောက်ပွဲလွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲဖြစ်မဖြစ်အရက်ဖက်အဖွဲ့အစည်းတွေဗမ်းမလိုက်ဖဲစောင့်ကြည့်ရမယ်ယဉ်ကျေးမှုမြန်မာပြည်သူတွေနဲ့ရင်ပါစေဖို့ရွေးကောက်ပွဲစောင့်ကြည့်ရေးနိုင်ငံတကာစံနှုန်းများဆိုင်ရာဖိုရမ်ကိုဖေဖော်ဝါရီ9ရက်နေ့ကစတင်လိုက်ပါတယ်။ကဘာပေါ်ကရွေးကောက်ပွဲစောင့်ကြည့်ရေးဖြစ်စဉ်မှာအရက်ဖက်အဖွဲ့အစည်းတွေအတွက်နိုင်ငံပေါင်း200ကျော်ကဝိုင်းဝန်းပြုစုထားတဲ့ Declaration of Global Principle ကျင့်ဝတ်တွေကိုအခြေခံပြီးရွေးကောက်ပွဲတွေကိုအရက်ဖက်အဖွဲ့အစည်းတွေကစောင့်ကြည့်ကြပါမယ်။မြန်မာပြည်မှာတော့စိတ်နေသေးလို့မိတ်ဆက်တဲ့သဘောနဲ့ဒီဖိုရမ်ကိုကျင်းပတာပါလို့ဆိုင်းရဲကျော်စွာမြင့်ကရှင်းပြပါတယ်။မြန်မာနိုင်ငံမှာအရက်ဖက်လူဖွဲ့စည်းတွေပတ်မလိုက်ပဲရွေးကောက်ပွဲစောင့်ကြည့်ရတဲ့ကိစ္စဆိုရင်အယူအဆကျွန်တော်တို့နည်းနည်းလေးစိတ်နေသေးတယ်။အများသောအားဖြင့်နိုင်ငံရေးပါတီတွေကပဲစောင့်ကြည့်ရများတယ်။ပါတီအေဂျင့်ပါတီကိုယ်စားလှယ်အနေနဲ့ပေါ့။ဒါအများသောအားဖြင့်ကျွန်တော်တို့စီမှာရက်ဖက်လူဖွဲ့စည်းဆိုတာဖွဲ့စည်းပေါင်းစုံနဲ့ရှုပ်ထွေးရထိန်းချုပ်ရခက်တယ်။ကျွန်တော်စီးစနစ်မရှိဘူး။စနစ်တကျကျွန်တော်စီးစနစ်ကောင်းတာမရှိဘူးဆိုတာမျိုးပြောလို့ရှိရင်အဲ့ဒါကျွန်တော်တို့အနေနဲ့ပို့ဘူးကဘာမှာလဲကျွန်တော်တို့ရက်ဖက်လူဖွဲ့စည်းအနေနဲ့ပဲမလိုက်ပဲစောင့်ကြည့်ရလုပ်ငန်းတွေဆိုတာရှိတယ်သူတို့မှလည်းဒီကဘာလုံးကနေပြီးတော့ဝိုင်းပြီးတော့မှကျွန်တော်တို့လိုက်နာကျင့်ကြံကြတဲ့ကျင့်ဝတ်တွေလည်းရှိတယ်ဆိုတော့ဥပမာအဖြစ်ကျွန်တော်တို့ဒီလိုဒီ Declaration of the Global Principle ဆိုတာကျွန်တော်ရက်ဖက်လူဖွဲ့စည်းတွေအတွက်ကိုဟိုနိုင်ငံပေါင်းကျွန်တော်တို့200ကျော်ကနေပြီးတော့ဝိုင်းပြီးတော့မှပြည့်စုံထားတဲ့ဆောက်ဒီကျင့်ဝတ်ပေါ့ဒါကိုကျွန်တော်တို့ဟိုပြောရင်းနဲ့ရက်ဖက်လူဖွဲ့စည်းတွေစောင့်ကြည့်မှုခန့်ခန့်နာကိုကျွန်တော်တို့ပြည်သူလူထုကိုနိုင်ငံသားတွေကိုနောက်တစ်ချက်ရွေးကောက်ပွဲကော်မရှင်ကိုကျွန်တော်မိတ်ဆက်ခြင်းတဲ့ပုံပေါ့ရွေးကောက်ပွဲစောင့်ကြည့်ရမယ့်အရက်ဖက်အဖွဲ့တွေဟာဘယ်နိုင်ငံရေးပါတီနဲ့ကိုယ်စားလှယ်ဘက်ကမှမလိုက်ဖို့အရေးကြီးသလိုအချက်အလက်တွေကလည်းပုံကိုယ်ရေးယူဆချက်မဟုတ်ဘဲအထောက်အထားပေါ်အခြေခံပြီးပြုစုဖို့ကလိုက်နာရမယ့်အခြေခံအချက်တွေပါလို့ဆိုပါတယ်ပြည်တွင်းရွေးကောက်ပွဲစောင့်ကြည့်ရေးအတွက်နိုင်ငံတကာစံနှုန်းများဖိုရမ်မှာဂျာမနီအခြေစား Democracy Reporting International DRI ကရွေးကောက်ပွဲစောင့်ကြည့်ရမှာဗန်းမလိုက်တဲ့အတွေ့အကြုံတွေကိုရှင်းပြခဲ့သလို ANFRE ကလည်းဒေသတွင်စံနှုန်းသတ်မှတ်ချက်တွေပဏိတဖွံ့ဖြိုးရေးအင်စတီကျူတ်ကမြန်မာနိုင်ငံနောက်ခံအခြေအနေရဲ့ဗက်လိုက်မှုကင်းကျင်းစတာတွေကိုတင်ပြခဲ့ကြပါတယ်။ပြည်ထောင်စုရွေးကောက်ပွဲကော်မရှင်အနေနဲ့အခုချိန်မှာအရက်ဖက်အဖွဲ့အစည်းတွေလိုက်နာရမယ်ကျင့်ဝတ်ဆိုင်ရာမူကြမ်းတွေထွက်နေပြီမဲ့မူကြမ်းမှာပါတဲ့ပါတီဆွဲကင်းရမယ်ဆိုတဲ့အချက်နဲ့ပတ်သက်ပြီးအဓိပ္ပာယ်သတ်မှတ်ချက်မရှိသေးတာကြောင့်ပါတီဆွဲကင်းရမယ်ဆိုတာဘယ်လိုပုံစံမျိုးလဲဆိုတာရှင်းပြခဲ့သူကကိုဖြိုးတင်ဦးပါ။ခုဆိုရင်ပြည်တော်စုရွေးကောက်ပွဲကော်မရှင်ကနေပြီးတော့အရက်ဖက်အဖွဲ့အစည်းတွေလိုက်နာရမယ့်ကျင့်ဝတ်နဲ့ပတ်သက်ပြီးမူကြမ်းတွေထွက်နေပြီပေါ့နော်။အဲ့မူကြမ်းမှာဆိုကျွန်တော်တို့ကပါတီဆွဲကင်းရမယ်၊လူပိုကိုဆွဲကင်းရမယ်ဆိုတာပါတယ်။ဒါပေမဲ့ကျွန်တော်တို့မြန်မာနိုင်ငံရဲ့အနေအထားအနေနဲ့ပါတီဆွဲကင်းတယ်ဆိုတာပါလဲဆိုတဲ့အခါကအဓိပ္ပာယ်သတ်မှတ်ချက်မရှိသေးဘူး။အဓိကကျွန်တော်တို့လူအပ်တာကတော့စောင့်ကြည့်ရမယ့်အဖွဲ့မှာနီးစနစ်ပြည့်ဝနေဖို့လိုပါတယ်ခင်ဗျာ။ဥပမာစနစ်တကျစောင့်ကြည့်မှသာလျှင်ထွက်လာတဲ့အဖြစ်အပျက်လည်းစနစ်တကျအဖြစ်အပျက်ထွက်လာမှာဖြစ်ပါတယ်။